ဟုတ်ကဲ့အခွေလေးထွက်ထားပြီဟိုပြောချင်တာတော့အဲနားဆင်ကြည့်ကြပါအောင်ပေါ့နော်ပြောချင်ပါတယ်တချင်းချူချူလေးတွေအေးချမ်းချမ်းနားထောင်ကြနေဆိုရင်တော့မမိခွေလေးကိုအားပေးကြပါလို့အဲ့ဒါလဲဟိုတေချာအနေတေချာစဉ်းစားရင်တော့မစိုးဘူးစိုးဘူးလို့အမြဲလုပ်နေတဲ့အဲရှိုးပေါ့နော်ဒါမဲ့ရုပ်တရက်ဟိုရုပ်တရက်စုံမယ်ဆိုပြီးဖြတ်ဆိုစဉ်းစားလိုက်ပြီးတော့ခုတော့ဆက်လုပ်ရမှာပေါ့လေဆိုတော့အဲ့ဒါအတွက်အသေးစိတ်တွေလေဟိုတသက်မီဒီယာနဲ့တွေ့ပါအောင်မယ်ရှိုးအတွက်လားအဲ့ဒီကတော့ဟိုဥစားကိုဘာတွေဖြောပြင်းစင်လဲဆိုတဲ့တခြင်းတွေရွေးထုတ်နေပါပြီတခြင်းတော့မှတင်းနှစ်ရက်တိုက်နေပါပြီတိုက်နေရင်လည်းမှပြန်ရွေးမှာပေါ့နော်ဆိုတော့အဲ့ဒီလိုလေးတွေတော့လုပ်နေပါပြီပထမဆုံးအနေနဲ့ပေါ့ဟိုရှိုးမှာတော့အဓိကတော့တခြင်းမင်းအဓိကဆိုမှာပါ performance ဘာညာကြီးထည့်ဖို့တော့မရှိသလောက်ပါပဲအဲဆိုတာကတော့ကိုတယောက်တည်း solid ဆိုမှာပါဒါပေမဲ့ဇုံတွဲပေါ့ကိုစင်လင်းကိုမဖိတ်ရသေးဘူးဖိတ်ရအောင်မယ်အဲ့လိုမျိုးလေးတော့ပါမယ်နော်မမီရဲ့တခြားဟိုလူတိများတဲ့ကိုလဲဆိုကျင်တဲ့ဇုံတွဲမျိုးလေးတွေတော့ပါပါမယ်တခြားဆိုတော့ဖိတ်ပြီးတော့မနှိမ့်ဆက်တော့ပါဘူးအဲ့လိုဆိုခိုင်းမတော့မရှိပါဘူးအခုရက်ကိုရထားတာတော့ August 25ရက်နေ့ပါအချိန်ကတော့ညနေပိုင်းပါပဲရှင်6နာရီ9နာရီဖြစ်မှာပေါ့နော်ဒါကတော့အတိအကျထပ်ပြောပါမယ်အဲ့ဒါတော့မမီတယောက်တည်းမှမဟုတ်ဘူးနော်ဟိုဘလောက်တက်တန်းကြံလာတာပဲပြောပြောဒီအခွေတခွေထုတ်မယ်ပဲဖြစ်ဖြစ်ရှိုးဆိုမယ်ပဲဖြစ်ဖြစ်သွေးအေးနေဆိုတာမရှိပါဘူးသွေးတွေကပူနွေးပါတယ်အဲနောက်ပြီးတော့ဒီလိုပေါ့ဟို excite ဖြစ်တဲ့ကိစ္စလည်းထုံးစံတိုင်းရှိပါတယ်အဲ့လိုပါပဲ single တော့မဟုတ်ဘူးဒါပေမဲ့ကိုပိုဖြူနဲ့အဲဇုံလွဲခွေတခွေထွက်ပါမယ်ဆရာစန်းခမ်းလေးတကူတော့ရေးတာပါ iron cross ဒီပါတယ်အဲ့ခွေကမမိဆိုတာပြီးပြီကိုပိုဖြူဆိုဖို့ကြံတယ်ညီလေးပေါ့ချက်စမ်းမှနှစ်ပုတ်တီးပေးဖို့ကြံတယ်အဲ့ဒါလေးညံတီးပေးဖို့လည်းပြောစင်ပါတယ်ဆိုတော့ပြီးတော့မှာပါအဲ့ခွေလေးကဟုတ်ကဲ့အဲတချင်းတွေကိုချစ်တယ်ဂီတကိုချစ်တဲ့အတွက်အဲဒီဒီကတော့လုံနိုင်နေဖို့လိုတာပေါ့နော်လုံနိုင်နေရဆိုရင်လုတ်ချင်ပါတယ်လုံနိုင်နေရဆိုရင်တော့မှလည်းဒီဟာလေးတွေကိုလက်ခံပြီးတော့ပေါ့နော် appreciate လုပ်ပေးမဲ့သူတွေရှိဖို့လိုပါတယ်ဒါပေမဲ့ generation တွေပေါ့နော်ကျွန်တော်တို့ generation တွေအင်မတန်တစ္ဆာရှိပါတယ်အခုထိချစ်ဆဲခင်ဆဲပေါ့နော်အားပေးဆဲအရင်ကျေးဇူးတင်ပါတယ်